Hello ဟုတ်ကဲ့မိတ်ဆွေများမင်္ဂလာပါခင်ဗျာကျွန်တော်ဒီတစ်ခေါက်တော့ Photoshop နဲ့ Paint လုပ်ထားတဲ့ဆေးချင်ထားတဲ့ဗီဒီယိုလေးတစ်ခုကျွန်တော်ပြန်တင်ပေးမှာဖြစ်ပါတယ်အရင်ဆုံး Photoshop ထဲမှာကျွန်တော်ဒီလို guideline လေးတစ်ခုချပါတယ်အခုကျွန်တော် layer တစ်ခုကိုယူပြီးတော့ color လေးတွေနဲ့ကျွန်တော် brush နဲ့ brush 2နဲ့ကျွန်တော် color အရင်ဆုံးလိုက်ပြီးတော့ shape တစ်ခုပေါ်မှာဖြစ်ပါတယ် drawing လုပ်မှာဆိုတော့သူ့ကိုနည်းနည်း outline လေးတွေလိုက်ပြီးတော့ကျွန်တော်ပေါ်ပါမယ်အဲဒီမှာ brush size တေးသေးကိုထားပြီးတော့ brush ရဲ့ opacity ကိုလည်း short ချထားမှာဖြစ်ပါတယ် opacity ကိုကိုယ်စိတ်ကြိုက် short ပါဘယ်လောက်ထားမယ်ဆိုတော့သတ်မှတ်ချက်တော့မရှိပါဘူးပြီးရင် sketch ကိုစိတ်ကြိုက်လိုက်ပြီးတော့ brush လေးနဲ့အဲ့လိုမျိုးလိုက်ပြီးတော့ပုံပေါ်ပါဒါက brush နဲ့ပုံချမ်းချတာဖြစ်ပါတယ်ဒီပုံစံတိုင်းဆွဲမယ်လို့ဒီပုံစံတိုင်းဆွဲဖို့ကျွန်တော်တို့လိုက်ပြီးတော့ပုံသေးချတာမဟုတ်ဘူးပေါ့နော် format ချတာမဟုတ်ဘူးပေါ့နော် load ပို့ short ပြန်ပြီးတော့ just ပြန်လုပ်မှာဖြစ်ပါတယ်အကောင်းဆုံးကတော့ကိုဆွဲမဲ့ပုံတစ်ခု drawing လုပ်မဲ့ပုံတစ်ခုပေါ့နော် reference ရှာပြီးမှလုပ်တာပို့ပြီးတော့တရဖြစ်လာမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့အခုလိုကျွန်တော်တို့ return shot ဆွဲမိမယ်ဆိုရင်တော့နည်းနည်းဘယ်လိုပြောရမလဲလိုချင်တဲ့ပုံစံရဖို့တော်တော်လေးခက်ခဲတာကျွန်တော်လိုပဲခက်ခဲနေမှာဖြစ်ပါတယ်အဲ့တော့စံပေးနေတာကတော့ Google မှာအရင်ဆုံး reference လိုက်ရှာပါပြီးမှကိုလိုက်ပြီးတော့လောက်ရလွယ်မယ်ထင်တဲ့ပုံကိုအရင်ဆုံးစပြီးတော့လောက်ပါလို့အကြံပေးချင်ပါတယ်ပုံချမ်းပေါ်လာတဲ့အခါမှာ layer ထဲမှာlayer တစ်ခုထပ်ယူဒါမှမဟုတ်ကိုယ့်ဘာသာကိုအဆင်ပြေသလိုနည်းနည်း painting brush နဲ့ painting လိုက်လုပ်မှာဖြစ်ပါတယ်စိတ်ချတဲ့နေရာမှာကျွန်တော်တို့က color တွေကိုတစ်ခါတည်း normal color ရအောင်ချယ်ရမှာမဟုတ်ဘဲနဲ့ပေါ့နော် normal color ရအောင်တစ်ခါတည်းချယ်မှာမဟုတ်ဘဲနဲ့ဖြည်းဖြည်းချင်းကျွန်တော်တို့ရုပ်လုံးပေါ်လာအောင်ချယ်ရမှာဖြစ်ပါတယ်brush နဲ့ချယ်မယ်ညားသွားတဲ့နေရာတွေကိုလည်းကျွန်တော်တို့က eraser နဲ့ပြန်ပြီးတော့ဖြတ်ပါမှာ brush size ရဲ့ brush opacity ရဲ့ကိုစိတ်ကြိုက်ထားပါပြီးရင်ပုံထဲမှာပါမဲ့ color တွေကို selection တခါတည်း select လုပ်ပြီးတော့ကိုဟာကို color တွေရွေးချယ်ထားပါအဲ့ထဲမှာဖြည်းဖြည်းချင်းကျွန်တော်တို့ရုပ်လုံးပေါ်လာအောင်ဆွဲမှာဖြစ်ပါတယ် load ပို့ shot Photoshop မှာ load ပို့ shot လုပ်ပြီးတော့ဆေးတွေကိုဖြည်းဖြည်းချင်းကျွန်တော်တို့ချဲသွားလို့ရပါတယ်digital နဲ့ app ဆွဲတာကကျွန်တော်တို့အပြင်မှာဆွဲတာတက်ပို့ပြီးတော့လွယ်ကူပါတယ်ဘာလို့လဲဆိုတော့မှားသွားတဲ့နေရာတော့ undo နဲ့ကျွန်တော်တို့ပြန်ပြီးနောက်ဆုတ်လို့ရတယ်လို့များသွားတာတွေကိုလည်းကျွန်တော်တို့ဖြတ်ထုတ်တာရှင်းထုတ်တာစိတ်ကြိုက်လုပ်လို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့အပြင်ကမှာဆွဲတဲ့စုပ်တန်နေနဲ့ဆွဲရတာထက် canvas ပေါ်မှာစုပ်တန်နဲ့ဆွဲရတာတဲ့ဆိုင်ဒီမှာဆွဲရတာကပို့ပြီးတော့ကျွန်တော်တို့တော့ပို့ပြီးတော့ confidence ရှိလုပ်လို့ရတယ်လို့အကြံပြုချင်ပါတယ်အရင်ဆုံး sketch အရင်ချလိုက်ပါ sketch ချပြီးဆိုမှကျွန်တော်တို့အဲ့ပေါ်မှာဆေးကိုအကြမ်းမြင့်ချယ်မှာဖြစ်ပါတယ်ဘေးတွေရောက်သွားပါလေစေကျွန်တော်တို့ပြဿနာမရှိပါဘူးကာလာတွေကိုသူ့နေရာနဲ့သူသုံးရမယ့်ကာလာလေးတွေတခါတည်းအကြမ်းမြင့်ထည့်ထားပါအကောင်းဆုံးကတော့ color တွေကို layer တစ်ခုစီခွဲထည့်ထားနိုင်ပို့ပြီးတော့ကောင်းပါတယ်ပို့ပြီးတော့လည်းတက်ရက်လုပ်လို့ရပါတယ်အခုဒီမှာဆိုရင်ကျွန်တော်လုပ်ထားတာက color တွေကို layer တစ်ခုထဲမှာပဲ skirt တွေရော color တွေရောကျွန်တော်ချယ်လိုက်ပြီးလို့ဖြစ်သွားပါတယ်ဒါပေမဲ့အဲ့ဒါကိုပြန်ပြီးတော့ဖြည့်နိုင်အောင်ပြန်လုပ်ရပါမယ်နည်းနည်းတော့ကြာပြီးတော့လက်ဝင်လာမျိုးဖြစ်နိုင်ပါတယ်
ပုံချမ်းဆေးချဲတဲ့နေရာမှာလည်းတခါတည်း lighting ထဲမဲ့နေရာ highlight shadow ထဲမဲ့နေရာ highlight ထဲမဲ့နေရာတွေကိုကိုယ့်ဟာကိုသတ်မှတ်ပြီးတော့အဲ့ဒီတိုင်းလေးပဲဖြည်းဖြည်းချင်းကျွန်တော်တို့အလော color တွေကိုတခါတည်းအရင်ကြီးတွေမသုံးဘဲနဲ့ဖြည်းဖြည်းချင်းအဲ့လိုမျိုးအခုလိုမျိုးထည့်သွားမှာဖြစ်ပါတယ်ပုံတွေဆွဲတဲ့နေရာမှာ outline ကလည်းရေးကြည့်ပါတယ်ခင်ဗျာ outline ကိုတည်တည်ချာချာဆွဲထားမှပုံစံရှိတ်ကတူမှကိုဆွဲကျင်တဲ့ပုံစံမျိုးနဲ့တူမှဖြစ်ပါတယ်လို့မို့ဆိုရင်အခုကျွန်တော်ဆွဲနေတာပန်းသီလားခန်းညင်သီလားတိတ်မကွဲသလိုဖြစ်နေပါမယ်အခုကတော့ကျွန်တော်ကအနည်းဆက်ဆုံးကာလာတွေကိုကိုယ့်ဟာကိုစိတ်ကူးတဲ့ရှိတဲ့အတိုင်းကာလာတွေထည့်တာဖြစ်တဲ့အတွက်အနည်းဆက်ဆုံးတူအောင်ထည့်တာဖြစ်တဲ့အတွက်တိတ်ပြီးတော့အစင်မပြေတာမျိုးဖြစ်နိုင်ပါတယ်တကယ်လို့သာမိတ်ဆွေတို့အနေနဲ့က reference ရှာပြီးမှဆွဲမယ်ဆိုရင်အဲ့ဒီ reference ပုံမှာပါတဲ့ color တွေကိုကျွန်တော်တို့ Photoshop တွေက eyedropper tool နဲ့ copy ကူးယူပြီးတော့ highlight နေရ normal နေရ shadow နေရအဲ့လိုမျိုးသူ့ဟာနဲ့သူ color တွေခွဲယူပြီးတော့တက်စီဖြည့်သွားမယ်ဆိုရင်ပို့ပြီးတော့မိတ်ဆွေတို့ရဲ့လက်ရာကပို့ပြီးတော့ကောင်းမွန်တာမျိုးဖြစ်နိုင်ပါတယ်အခုပန်းသီးပုံကိုကျွန်တော်စိတ်ချတဲ့နေရာမှာကျွန်တော်တို့က brush side တွေကိုတမျိုးတည်းသုံးတာမဟုတ်ဘဲနဲ့ပန်းသီးပုံတက်ချာပေါ့နော်တက်ချာလို့ခေါ်ပါတယ်ပန်းသီးရဲ့ပုံတန်တိုင်းတူနိုင်မဲ့ brush side ကိုတက်နိုင်ဆုံးရွေးပြီးတော့ကျွန်တော်တို့ကချဲခဲ့တာဖြစ်ပါတယ်တကယ်ပန်းသီးစစ်မှာစေးမြင်ရတဲ့ပုံစံလေးတွေတိုင်းပေါ်လွင်အောင်ကျွန်တော်တို့က brush side နဲ့ရွေးပြီးတော့အခုလို color လိုက်ပြီးတော့ထည့်တာပါဒါကတော့လောလောဆယ်လေယာတစ်ခုထဲမှာပဲကျွန်တော်ကာလာတွေကိုအကြမ်းမြင်လိုက်ချဲနေတာဖြစ်ပါတယ်ပြီးမှ shadow highlight တွေကိုလေယာတစ်ခုစီကျွန်တော်ထပ်ထည့်မှာဖြစ်ပါတယ်shadow ထည့်တဲ့နေရာမှာကိုက lighting ကိုဘယ်ဘက်ကနေပြီးတော့ပေါ်စေချင်တာလဲဘယ်ဘက်မှာ lighting ထားပြီးတော့ဘယ်ဘက်မှာအရေးချချင်တာလဲအဲ့ဒီပုံမှာမူတည်ပြီးတော့ shadow တွေကိုထည့်သွားမှာဖြစ်ပါတယ်အကုန်လုံးပတ်လဲ shadow ထည့်ရမလိုပါဘူးနည်းအများအနုအရင်အဲ့ဟာတွေက shadow ပေါ်မူတည်ပြီးတော့ပကြီးမှာတော့တုံးလို့ခေါ်ပါတယ်အဲ့ဒီတုံးတွေကိုအနုအရင်ကိုဟာကိုစိတ်ကြိုက်နည်းစီထည့်သွားမှာဖြစ်ပါတယ်တခါတည်းမဲမှောင်နေအောင်ထည့်ရမလိုပါဘူးခုဆိုရင်ကျွန်တော် layer တစ်ခုယူပြီးတော့ပုံကို share တွေထပ်နေတာဖြစ်ပါတယ် Photoshop နဲ့ပုံတစ်ခုကိုကျွန်တော်တို့ခုလိုမျိုးဆေးချဲတဲ့အခါဒါမှမဟုတ်ပကြီးဆွဲရတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့အခါကျွန်တော်တို့အရင်ဆုံးပုံကတော့တူမှာခုမှစလုပ်တဲ့လူတွေတော့ကတော့တူမှာမဟုတ်ပါဘူးကျွန်တော်လည်းအရင်တုန်းကရှင်းပွင့်လင်းလင်းပြောရရင်ကျွန်တော်လည်းမတူပါဘူးအရင်ပကြီးမှာကျွန်တော်လည်း0 scale ပါလုံးဝ scale မရှိပါဘူးဒါပေမဲ့အဲ့လိုပဲဆွဲရင်းနဲ့သူ့ဟာသူနည်းနည်းအဆင်ပြေလာတာကိုတွေ့ရပါတယ်တူတယ်လို့ကျွန်တော်သိတော့ခံစားရဘူးပေါ့နော်ဒါပေမဲ့နည်းနည်းအဆင်ပြေလာတဲ့လိုမျိုးတော့ရှိလာပါတယ်အခုဒီဗီဒီယိုမှာဆိုရင်ကျွန်တော်မိတ်ဆွေတို့ကိုဒီတိုင်းဗီဒီယိုချမပြခင်ကျွန်တော်2 ခု 3 ခုလောက်အရင်ဆုံး
ကိုဟာကို train ပြီးမှမိတ်ဆွေတို့အဆင်ပြေပြီးဆိုမှမိတ်ဆွေတို့ကျွန်တော်ဗီဒီယိုအနေနဲ့တင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်အထူးက motivation ပေးချင်တာကတော့အရင်ဆုံးစပြီးတော့ train တဲ့အခါမှာလွယ်ကူမဲ့ပုံလေးတွေကနေစပြီးတော့လေ့ကျင့်စေချင်ပါတယ်လူပုံတွေကじゃနည်းနည်းခက်ခဲမှာဆိုလို့လူပုံတွေကိုစပြီးတော့လေ့ကျင့်တာမျိုးမလုပ်စေချင်ပါဘူးဆွဲတာဆွဲရတယ်မတူဘူးလို့ကိုယ့်ဟာကိုခံစားမိရင်စိတ်ပြတ်သွားမှာဆိုလို့ပါအဲဒီတော့လွယ်ကူမဲ့ထင်တဲ့ပုံလေးတွေအရင်လိုက်ရှာပါပြီးရင်အဲ့ဒါကိုတူမတူဆွဲပါအကောင်းဆုံးကတော့အခုလိုတစ်တီးပုံတွေ natural ပုံတွေပေါ့နော်အဲ့အရာတွေကလွယ်တယ်လို့ကျွန်တော်ထင်ပါတယ်အဲ့အရာတွေပေါ်မှာအယောင်အနုအရှင်းတွေတုံးပြီးတော့အလိမ့်အမှောင်တွေတစ်ခါထည့်ပြီးတော့ကိုယ့်ဟာကိုလေ့ကျင့်နိုင်ပါတယ်share တို့အတွက်ပြီးသွားပြီဆိုရင်ကျွန်တော်တို့ highlight ထည့်ဖို့အလင်းရောင်လေးတွေထည့်ဖို့ကျွန်တော်တို့ layer တွေထည့်ယူပါမယ်အဲ့ပေါ်မှာမှအဲ့ layer ပေါ်မှာမှဒီပန်းသီးပုံပေါ်မှာပို့ပြီးတော့ရုပ်ကြွလာအောင်ပို့ပြီးတော့ထင်ထင်ရှားရှားဖြစ်လာအောင်ကျွန်တော်တို့က lighting highlight လေးတွေထည့်မှာဖြစ်ပါတယ်အဲ့လိုမျိုးလေ့ကျင့်ပြီးပြီဆိုရင်တော့မြန်မာစကားပုံတစ်ခုရှိပါတယ်တနေ့တလန်ပကံပဲပြေးမလဲဆိုတဲ့စကားပုံမှာအားလုံးကိုကျေးဇူးတင်ပါတယ်ဒီပုံကတော့ဒီနေ့ကတော့ဒီလောက်ပါပဲကျွန်တော်ကြံတာလေးကို link ချပေးထားပါမယ်ကျွန်တော်ဆွဲထားတဲ့ project file ကိုအားလုံးဆွဲသွားလို့ရပါတယ်ခင်ဗျာကျေးဇူးထူးတင်ပါတယ်